ဒီနေ့ကတော့တခါတလေအသားဟင်းနေနဲ့အောင်မလဲနိုင်တဲ့ချက်မောင်ကျော်ဆက်ဆက်လေးကိုငပိပြစ်ပြစ်လေးနဲ့နယ်ဖက်စားပြီးမြောက်ဥလေးကိုတန်းတလုံရွက်လေးနဲ့ဟင်းညို့အရည်တောက်လေးချက်မှာပဲဖြစ်ပါတယ်ခင်ဗျ။အဲ့တော့ဆက်ကြည့်ပေးပါဦးနော်။ငပိပြစ်ပြစ်လေးနဲ့နယ်စားတဲ့အရာသာလုံးဝအရာသာရှိပြီးသမိမ့်စီရခင်ဗျ။အရင်ဆုံးချက်ပြုတ်မဲ့အသီးရွက်လေးတွေကိုရေစီအောင်စေးကြောထားပါမယ်နော်။ချမောင်ရွက်လေးတွေကိုအရင်ကြော်မှာဆိုတော့ချမောင်ရွက်လေးတွေကိုတစ်ချာချွေပြီးရင်စားကြမ်းကြမ်းလေးနဲ့နယ်ပြီးအရည်ထွက်တည်အထိစုပ်ပြီးညှစ်နယ်ပါမယ်ခင်ဗျ။ပြီးမှရေလေးပြန်စေးထားပါမယ်เนาะဒီလိုလေးစားနေနေတာကအချင်းသက်လေးတွေရော့စေပါတယ်ပစုံလေးတွေကိုတော့အခွန်ခွာပြီးတေချာလေးကင်ထားပါတယ်စားချက်ဖို့အတွက်စက်တွန်အနီအဖြူတို့ကိုငရုတ်တီးခွဲချမ်းလေးနဲ့ညက်နေအောင်ရောထောင်းထားပါမယ်အဆက်ကြရင်တော့ငရုတ်တီးမြများလေးထည့်လို့ရပါရဲ့เนาะစားကြော်ဖို့အတွက်အိုးပူလာရင်စီထည့်ပါမယ်ချက်မောင်ကြော်ကိုစီအီလေးမှစားကြည့်ရင်တော့စီကိုပို့ထည့်ပေးပါဗျစီပူလာရင်ထောင်းထားတဲ့ငရုတ်တီးစက်တွန်နီတို့ကိုစီတက်ပါမယ်เนาะစစ်တန်းနယ်လေးမှွေးလာရင်တော့မြစ်လေးတွေကိုထည့်ကြပါမယ်။ပြီးမှပဇွန်လေးတွေကိုပါရောထည့်ပြီးကြော်လိုက်ပါခင်ဗျ။ပဇွန်လေးတွေအယောင်ရဲလာရင်တော့စိမ့်စာငပိရေဖြော်လေးကိုထည့်ပြီးနှံ့အောင်မှွေးပေးလိုက်ပါနော်။ပြီးရင်တော့ချက်မောင်ငရုတ်သီးစိမ့်လေးတွေကိုထည့်ပြီးတေချာလေးမှွေးကြော်ပေးလိုက်ပါမယ်ခင်ဗျ။ချက်မောင်ရွက်လေးနူးဤသွားစေဖို့ရေလေးနည်းနည်းထည့်ပါမယ်နော်။အရသာအတွက်ဟင်းခန်းမုတ်၊ချက်သားမုတ်၊ငပြာရည်တို့ကိုပါထည့်လိုက်ပါမယ်နော်။တေချာလေးမှွေးကြော်ပြီးရင်တော့စီလေးနည်းနည်းပြန်လာပြီးချက်မောင်လည်းနည်းနည်းလေးနူးဖို့လိုသေးရဲ့ဆိုရင်ရေလေးနည်းနည်းထက်ထည့်ပြီးတော့တည်ထားလိုက်ပါမယ်နော်။နောက်တရေခမ်းပြီးစီပြန်လာသည်သည့်ခဏဆောင်ပေးပါနော်။စီလေးပြန်လာပြီးချက်မောင်ရွက်လေးလည်းနူးဤလာပြီးဆိုရင်တော့အရန်အရသာရှိပြီးဆက်ဆက်လေးနဲ့စားကောင်းတဲ့ချက်မောင်ကြော်လေးကိုရပါပြီဗျ။နောက်တစ်မျိုးကတော့မြောက်ဦးလေးကိုတန်းတလုံရွက်လေးနဲ့ဟင်းညို့ရည်တောက်လေးချက်မှာပဲဖြစ်ပါတယ်။အိုးတဲ့စီလေးနည်းနည်းနဲ့ကြက်သွန်ပြူလေးကိုစီတက်ပေးပါမယ်ခင်ဗျ။ပြီးရင်အနေတော်လှီးထားတဲ့မြောက်ဦးလေးတွေကိုထည့်ပြီးတော့လုံးကြော်ပေးပါမယ်နော်။ပြီးမှရေမြုပ်ရုံလေးထည့်ပြီးစူအောင်တည်ထားပေးလိုက်ပါခင်ဗျ။ရေစူပြီးမြောက်ဦးလေးကိုနူးလာပြီးဆိုရင်တန်းတလုံရွက်လေးထည့်ပြီးအရသာအတွက်စားဟင်းခန့်မှုကိုလိုတလိုထည့်လိုက်ပါမယ်နော်။မြောက်လေးတွေကအရန်အနူးလွန်သွားရင်တော့ချွတ်တက်တာမို့လို့အနေတော်လေးကြက်ပြီးဆိုရင်စားလို့ရပါပြီခင်ဗျ။အဲ့တော့ငပိပြစ်ပြစ်လေးဖြော်ပြီးသမင်းဆွဲပါတော့မယ်နော်။စက်ကြည့်ပေးပါအောင်ဗျ။အားလုံးပဲမင်္ဂလာပါခင်ဗျာ။ဗာမစ်ကက်ကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ရတော့ဒါအိမ်မှာပဲပေါ့နော်။သမင်းဟင်းချက်စားပြစ်တယ်။ဒါလေးရတော့ဒါကျွန်တော်တို့ဒါချက်မောင်ကိုကျွန်တော်ပဇွန်လေးနဲ့ဆက်ဆက်လေးကျွန်တော်ကြော်ထားပဲဖြစ်ပါတယ်။ရှယ်ပဲနော်။တခါလေးကြိုက်သလိုချက်မောင်ကြော်လေးကတွေးတောင်းတယ်လေ။အဲ့တော့ကျွန်တော်ဒီနေ့ချက်စားပြစ်တာပါ။ဒီရှိအောင်ကျွန်တော်ဒါဈေးသွားရင်းနဲ့ပေါ့နော်ဒါထူးဆန်းဆန်းဥလေးတွေ့ရတယ်ကျွန်တော်မေးကြည့်တော့ဒါမြားဥလို့ပြောရခင်ဗျကျွန်တော်မြားဥကိုဒါကျွန်တော်ဒန်းနွန်းနွန်းရွက်လေးနဲ့အဲဒါရေတောက်လေးကျွန်တော်ချက်ထားရပေါ့နော်ဘက်ကတော့ဒါငပိရေတိုးစရာလေးပါလောငပိရေတိုးစရာသမင်းပွဲတိုင်းမှာမပါမဖြစ်ပေါ့ special ဖြော်တာလောငရုပ်ကြီးအချက်မှုရဲ့စက်တုံပြီးရထောင်းပြီး share ဖြော်တာဒီနေ့ဟင်းပွဲလေးရတကယ်ကိုရိုးရိုးရှင်းရှင်းနဲ့သမင်းစားမိတယ်မယ်ဟင်းပွဲလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်စပြစားပါမယ်မြောက်ဦးကြီးကလုံးဝစစ်စစ်လေးနဲ့မှကျွန်တော်အနည်းဆက်ဆုံးတူရဲဆိုရင်ကျွန်တော်ဒါပဲဦးမပေါင်းနဲ့တူရခင်ဗျစိတ်ညာပဲအရသာဗျဟောချက်မောင်ကျော်လို့တွေးတောင်းနေစားရည်နေနှစ်ရက်သုံးလောက်ရှိပြီဟောရုပ်ကိုကျွန်တော်အရင်ဆုံးစားလေးနဲ့ကျွန်တော်အရင်ဆုံးအဲနေထားပေါ့နေပြီးမှကျွန်တော်ကြော်ထားဖြစ်ပါတယ်ပြီးရရှယ်ပဲပြစ်နေတာအရင်ဆုံးပသူလေးနဲ့ကျွေးပါမယ်တော့ကြပါဦးဆာဆာပါမယ်နော်ခေါ်ရကားဒီပြုတ်လေအစီရောအရင်မပြောင်းဘောနော်ဒါပေမဲ့ချက်မောင်ကြီးကလိမ့်ပြီးတော့စားလို့ကောင်းရာပြင်းနေတဲ့အောင်ချက်မောင်ရတာလေးကလည်းငုံကအချိန်မကဲဘဲနဲ့ကငုံကြီးဆက်ဆက်လေးနဲ့စားလို့ကောင်းရာငပီလေးနဲ့နေစားပိုကောင်းတာတခါတလေမှာအသားဟင်းနေစားရတဲ့ထက်ပေါ့နော်ဒီလိုပေါ့နော်ရိုးရှင်းရှင်းလေးနဲ့တကယ်ကိုငပိပြစ်ပြစ်လေးနဲ့နေစားရတဲ့အရသာလုံးဝအရသာရှိပြီးသမိမ့်စီရခင်ဗျဒီမြောက်ဦးရေတောက်လေးရလေအရသာလေချိုစိတ်လေးကိုမှမြောက်ဦးရေပေါ့နော်စစ်စစ်ပမိုင်လေးကိုဝါစားတာတော်တော်လေးကိုမိုက်တယ်တချို့ကြောင့်ဒီမြောက်ဦးကကျွန်တော်တို့ကအရေတောက်နေနဲ့ဖန်တီးချက်စားကြတယ်တချို့ကြောင့်ဒီပေါ့နော်ပင်စင်းလေးနဲ့အဲလိုဟင်းချက်ကစားကြခင်ဗျ
အခုကတော့ကျွန်တော်ဒါရိုးရှင်းလွယ်ကူပြီးတော့တကယ်ကိုအဆက်ဟက်တဲ့ဟင်းပွဲလေးကျွန်တော်ချက်ပြပြီးတော့အားပါကျွန်တော်စပြသွားဖြစ်ပါတယ်။ဟင်းပွဲလေးရတခါတည်းရန်ကြရအောင်လို့တကယ်အသားဟင်းနေတော့မလဲနိုင်မနဲ့သမင်းစားမိတ်နေတာအသေးချာခင်ဗျ။အဲ့တော့ကျွန်တော်ဗီဒီယိုကျွန်တော်ဒီမှာပဲဆုံးသတ်လိုက်ပါအောင်မယ်။နောက်လည်းကျွန်တော်ဘလို့ဟင်းပွဲလေးဘယ်နေရာလေးခေါ်မလဲဆိုတော့ဆက်ဆောင်ကြည့်ပြပါအောင်ကျွန်တော်ရဲ့ဘာမစ်ဂိုက်ဆိုရဲ YouTube Facebook တိုက်တော့မှ Like and Follow လုပ်ပါအောင်ခင်ဗျ။အဲ့တော့ကျွန်တော်တို့နောက်ပြန်ပြန်ကြကြမယ်နော်။တာတာ